ရခိုင်ပြည်တောင်ကောက်မြို့ကမ်းရှိတဒားအနီးမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုအရခတပ်တော် AA ထိုးစစ်စင်တိုက်ခိုက်ခဲ့တာကြောင့်နောက်ပြန်ဆုတ်သွားပြီးတဒားတွေမှာမိုက်ထောင်ထားကြကြကြောင်းစစ်ရေးတည်ငြိမ်မြစ်တွေကပြောပါတယ် AA ရဲ့ထိုးစစ်အရှင်ကြောင့်စစ်ကောင်စီတပ်သားတွေမနစ်ကဆာပြီးတဆုတ်သွားခဲ့တာဖြစ်ပြီးညိုတဲ့တိုင်းရင်းတွေနဲ့ပူးပေါင်းသွားကြတယ်လို့စစ်ရေးတည်ငြိမ်မြစ်အုပ်က Western News ကိုပြောပြပါဗါးလေးငါဆင့်ကျောင်းတိုက်နဲ့ကမ်းရှိတဒားမှာအထိုင်ချပြီး တတ်ဆွေထာ的苗的苗的的的းတဲ့စိတ်ကောင်စီတပ်ဖွဲ့ဝင်းတွေဟာမနှိညကစပြီးမျိုးတဲ့ဘက်ကိုဆောက်ခါသွားပြီးတချို့ကတော့မျိုးတွေကစက်ကခ၅နဲ့ပူပေါင်းသွားကြတယ်လို့သိရပါဗါးအခုအေးအေးဟာမျိုးတဲ့ကိုထုံးစစ်စင်တိုက်ခိုက်နေတဲ့အတွက်တိုက်ပွဲတွေပြင်းထန်နေတယ်လို့ပြောပြသွားတာပါအာလီငါးဆင့်ကြောင်းတိုက်တဲ့ဂိုင်းရှင်တန်းသားမှရှိတဲ့စိတ်ကောင်စီစစ်စစ်ရေးဂိုက်တွေမှာစိတ်ကောင်စီတပ်သားရာနဲ့ချီထိုင်ချ၄တိုင်းကျပြီးအေးအေးကိုခုခံတိုက်ခိုက်နေတာဖြစ်ကြောင်းသိရပါတယ် ဆော့သွားတဲ့စစ်ကောင်စီတပ်တွေဟာကောင်းကောက်မြို့မြို့နယ်စီမင်းသားရုံနယ်နေဆက်ရအဆအအုအမြင့်နေရာတွေစာသိန်းကျောင်းတွေမှာစနိုက်ပါတွေနဲ့နေရာယူထားကြသူကဆက်ပြောပါတယ်တောင်ကောက်မြို့ကမ်းချစ်တတရှိစစ်ကောင်စီစစ်စည်းရေးဂိတ်နဲ့ဖုံညောစစ်ကောင်စီစစ်စည်းရေးဂိတ်မှာမိုင်းတွေထောင်ထားဂက်ဘီအချိန်မရွေးဖောက်ခွဲဖို့ပြင်ဆင်ထားကြစစ်ရေးတင်းရင်းတဲ့သူကပြောပါတယ်စစ်ကောင်စီတပ်ကမိုင်းထောင်ထားတဲ့တောင်ကောက်မြို့ဖုံညောတတဟာတံတွဲဘက်ကိုသွားတဲ့ ညို့အထွက်တဒါတခုဖြစ်ပြီးအကိန့်ချေတဒါဟာမအီအန်စစ်တွေဘက်ကိုထွက်တဲ့ညို့ရဲ့အထွက်တဒါတွေဖြစ်ကြပါတယ်။အဲ့ဒီတဒါနှစ်စင်းလုံးကိုမိုင်းခွဲဖြက်စီသွားခဲ့ရင်တောင်ကောက်ညို့တွေပြိမိနေတဲ့အရသာ5000နိပ္ပဟာညို့အပြင်ထွက်ပေါက်မှရှိပဲဖြစ်သွားနိုင်ကြောင်းတောင်ကောက်ဒေသခံတွေကပြောဆိုထားကြပါတယ်။ အာလင်ငါဆင့်ကြောင်းတိုက်နဲ့ကိုင်းရှေတဒါတွေမှာထိုင်ချနေထိုင်ကြတဲ့စစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်တာတွေကြောင့်အနီးအနားရှိခြေရွာတွေဖြစ်ကြတဲ့ဒုံခြေရွာတောင်ရွာကိုကိုင်းရှေခြေရွာတွေကိုလက်နက်ကြီးတွေကြားရောက်ခဲ့ကြတဲ့ကြောင့်သိရပါတယ်စစ်တပ်ကအဲ့ဒီအာလင်ငါဆင့်ကနေခုခံပြီးတိုက်ခိုက်နေတာအာလင်ငါဆင့်ကြောင်းတိုက်လုံးဝပြစီသွားပါပြီဟိုဘက်ဒီဘက်ပစ်ခတ်တာတွေများတော့အကုန်လုံးပြစီသွားပါပြီလို့ပြောလို့ရပါတယ်ဒီတော့ဒုံခြေရွာကအလုံးလိုက်ပါမိလောင်သွားတယ် အဲ့ဒီဒု rice, ံခ no, ျ others, ိရွာမှာခရိယံဘုရားကျောင်းလဲမိလုံပြစီသွားပြီးအရတတရောက်တပ်ပြခံရကြအောင်သိရတယ်လို့အသက်35နှစ်အရွယ်ရှိတဲ့တောင်ကောက်ဒေသခံတဦးကပြောပြသွားတာဖြစ်ပါတယ်စေကောင်စီတပ်ကတောင်ကောက်မြို့နယ်နတ်မော်ချိရွာဘက်ကိုဆင်းတဲ့လမ်းအုံကွင်းနဲ့အာလိငားဆင်ကျောင်းကျောက်ကြွင်းတွေကိုတတ်ဆွဲထားပြီးအဲ့ဒီတပ်တွေကိုအေအေကထိုးဆစ်စင်တိုက်ခိုက်ခဲ့တာဖြစ်ကြောင်းသိရပါတယ်ခမညာ